စကိုင်းတိုင်းကနေမြို့နယ်အတွင်းကကလေးငယ်ပါဝင်ရက်သားတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကအချင်းချင်းစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့မှုဟာစစ်ပွဲဆိုင်ရာရာဇဝတ်မှုမြောက်တဲ့အတွက်စစ်ကောင်စီကိုပြည်ပြည်ဆိုင်ရာတရားရုံးတင်နိုင်မှုတက်တည်ခိုင်လုံသွားပြီလို့မျိုးသားညီညွတ်ရေးဆိုရဖွဲ့ NUG ကလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနဝန်ကြီးဦးအောင်မျိုးမင်းကမြန်မာနောင်းကိုပြောပါတယ်စစ်တပ်ဟာလက်နက်ကင်ပြိပခါမှာမပါဝင်တဲ့ရက်သားတွေကိုရည်ရွယ်ချက်ရှိရှိနှိပ်စက်တက်ဖြတ်ခဲ့တာဟာတာမန်လူ့အခွင့်အရေးချိုးဖောက်မှုမဟုတ်ဘဲဂျနီဗာကွန်ဗင်းရှင်းပါအချက်တွေကိုဆိုရစွာချိုးဖောက်တာဖြစ်တယ်လို့သူကဆိုပါတယ်တရပီတရเนาะကျွန်တော်တို့အရက်သားတွေကိုပြစ်မှတ်ထားပြီးလုပ်တယ်ခံရတဲ့သူတွေကအရက်သားတွေပဲဒါလက်နက်ကင်တိုက်နေလို့တော့မဟုတ်ဘူးနောက်တစ်ခါတေဖို့အတွက်ရည်ရွယ်ချက်နဲ့အစုလိုက်ပြုံလိုက်တက်ဖြတ်တာတွေ့တဲ့အတွက်ဒါကကပ္ပရာဇဝတ်မှုလုပ်ငန်းစဉ်ရဆိုရင် war crime လို့ခေါ်တဲ့စစ်ပွဲဆိုင်ရာရာဇဝတ်မှုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဟိုတန်တမန်နီးရအရေးယူတာလေလှုပ်ဆောင်မှုကျွန်တော်လိုအပ်တယ်အချိန်ထဲမှာလည်းဒါကနိုင်ငံတကာရာဇဝတ်မှုဖြစ်တဲ့အတွက်စစ်ပွဲဆိုင်ရာရာဇဝတ်မှုကျူးလွန်တဲ့အတွက်ကျူးလွန်တဲ့သူတွေအလုံးကိုစစ်ခုံရုံးအခုကျွန်တော်တို့ပြောနေကြတဲ့ ICC ဆိုတဲ့အပြည်ပြည်ဆိုင်ရာရာဇဝတ်မှုတရားရုံးကိုတင်နိုင်မှုအတွက်တက်တည်ထောက်ထားခိုင်ခိုင်လုံလုံဖြစ်သွားပါပြီဒီသူရဲ့ပြောကြားချက်ရရှိတဲ့တည်င်းအထောက်ထားတွေကတကယ်ဒီအမှုကိုတိဆောက်နိုင်မယ်ဆိုရင်အရန်ခိုင်လုံတဲ့အချက်တွေဖြစ်နေတယ်ဆိုတာကျွန်တော်တို့ဒါနောက်ဆုံးတည်င်းအနေနဲ့တင်ပြချင်ပါတယ်။စကိုင်းတိုင်းကနီမြို့နယ်မှာပြီးခဲ့တဲ့ဇူလိုင်လအတွင်းအစုလိုက်ပြုံလိုက်တက်ဖြတ်ခံရတဲ့အလောင်းတွေရှာတွေ့မှု၃ချိန်ရှိခဲ့ပြီးမျက်မြင်တွေ့ရှိသူဒေသခံတွေနဲ့မြန်မာနောင်းကအတီးပြုတ်ထားသလားအသက်၁၄နှစ်အရွယ်ကလေးငယ်တဦးအပါအဝင်အနည်းဆုံးအလောင်း၄၀ရှိပါတယ်။ပြီးခဲ့တဲ့ဇူလိုင်၁၇ရက်နဲ့၁၂ရက်နေ့ကကနေမြို့နယ်ရင်းရွာရဲ့တမိုင်ခန့်အကွာတောထဲမှာအရက်သားလောင်း16လောင်းတွေ့ရှိခဲ့ပါတယ်။တေဆုံးသူတွေဟာရင်းရွာမှ73ဦး၊ကုန်းသာရွာနဲ့ထောက်ချံကုန်းရွာက2ဦးစီနဲ့ရေဦးမြို့နယ်ပလူဇဝရွာမှ2ဦးလို့ဖြစ်တယ်လို့မျက်မြင်တွေ့ရှိသူဒေသခံတွေကအတည်ပြုပါတယ်။တေဆုံးသူတွေမှာခန္ဓာကိုယ်မျက်နှာလဲပင်းနဲ့ဝမ်းပိုက်တို့မှာဓာမောခံရတဲ့ဒဏ်ရာတွေ၊ခြေလက်ဖြတ်ခံထားရသူတွေနဲ့ဦးခေါင်းမှာတနက်ဒဏ်ရာတွေတွေ့ရတယ်လို့ဆိုကြပါတယ်။ဇူလိုင်28နဲ့29ရက်နေ့မှာဇီးပင်တွင်ရအနောက်ဖက်ရာတော့တဲ့အရက်သားအလောင်း12လောင်းတွေ့ရှိခဲ့ပါတယ်။တည်ဆုံးသူတွေအားလုံးမှာတူညီတဲ့ညုံမဲဒဏ်ရာတွေတွေ့ရပြီးဇူလိုင်28ရက်နေ့ကတွေ့ခဲ့တဲ့အလောင်း9လောင်းကတော့အသက်60ကျော်အရွယ်2ဦး၊ကိုလိုက်အင်ကမတန်ဆွမ်းသူ2ဦး၊အသက်18မှ30ကြား4ဦးဖြစ်တယ်လို့သိရပါတယ်။ဇူလိုင်29ရက်နေ့မှာရုပ်လောင်း9လောင်းတွေ့ရှိခဲ့ရပြီးပုပ်ပွားပျက်စီးနေတဲ့အတွက်အချက်လက်အတိမပြုနိုင်ဘူးလို့ဆိုပါတယ်။ဇူလိုင်30ရက်နေ့ကနောက်ဆုံးတွေ့ရှိခဲ့တဲ့ကနေမြို့နယ်တောင်ပေါင်းရှိရွာအနီးတောတွေကအလောင်း12လောင်းရှာဖွေတွေ့ရှိခဲ့ပြီးတည်ဆုံးသူတွေဟာကနေမြို့နယ်အတွင်းကတရက်တော်ရွာမှအသက်14နှစ်အရွယ်ကလေးငယ်2ဦးအပါအဝင်5ဦးခိုရင်းရွာမှ2ဦးကနေမြို့ပေါ်မှာ3ဦးတို့ဖြစ်ကြောင်းဒေသခံတွေကအတည်ပြုထားပါတယ်အလောင်း12လောင်းနဲ့3လောင်းကမျက်နှာနဲ့ခန္ဓာကိုယ်အနှံ့ညိုမဲဒဏ်ရာတွေဦးခေါင်းနဲ့ရေဘက်မှာတနက်ဒဏ်ရာတွေတွေ့ရတယ်လို့ဆိုပါတယ်ကြံလောင်းတွေကတော့မိရှုထားတဲ့ထန့်လက်တဲတွင်းနဲ့အနာကပြင်ပုံပေါ်မှာတွေ့ခဲ့တယ်လို့သိရပါတယ်ရေအုပ်စုအကျဉ်းမှာဖြစ်သွားတဲ့ဖြစ်စဉ်တွေရှိတယ်။ဒီ death body ကြီးဒီရတော်အဖြစ်ခြေထောက်ဒီမှာကျူးတွေတုတ်ထားတယ်။လက်ဒီမှာလက်နောက်ပြန်ကျူးတုတ်ထားတယ်။ခေါင်းကြီးရှင်သက်ပြီးကျူးကြီးခြေထောက်ကြီးအဲ့ဒီမှာရှက်နှက်ထားတဲ့ဒဏ်ရာတွေကိုအဓိကအဖြစ်တွေ့ရတယ်။ဒါအပြင်အချို့ခေါင်းကြီးမှာကြီးဒဏ်ရာတွေလည်းတွေ့ရတယ်ပေါ့။အဲ့လိုပြည့်ပြတ်ပြည့်ပြီးတဲ့နောက်မှာဆိုင်းရစီစီနင်းနေတဲ့နောက်မှာဒီလိုချောက်တွေဓာတ်တွေထဲမှာကျွေးပြီးတော့မှတက်တော်တွေကိုပစ်ထားတဲ့အခြေချမှုကနေမျိုးနယ်အတွင်းမှာအခုလိုစုလိုက်ပြုံလိုက်တက်ဖြတ်ခံရမှုတွေအပါအဝင်စစ်ကောင်စီလက်ချက်ကြောင့်တေဆုံးရသူစုစုပေါင်း52ဦးထိရှိနေပြီးနောက်ထပ်10ဦးလောက်ကပျောက်ဆုံးနေတယ်လို့သူကစက်ပြောပါတယ်စကိုင်းတိုင်းကနေမျိုးနယ်မှာစစ်ကောင်စီကရက်သားပြည်သူတွေကိုသုံးကြိမ်စုလိုက်ပြုံလိုက်တက်ဖြတ်ခဲ့မှုနဲ့ပတ်သက်လို့မြမပြည်ဆိုင်ရာကုလသမဂ္ဂအမြဲတမ်းကိုယ်စားလှယ်ဦးကျော်မိုးထွန်းကကုလသမဂ္ဂအတွင်းမှူးချုပ်မစ္စတာအန်တိုနီဂူတာရက်စီကိုဩဂုတ်လ3ရက်နေ့ကစာရေးတိုင်ကြားခဲ့ပါတယ်ဒီစာကိုကုလသမဂ္ဂထွေထွေညီလာခံဥက္ကဋ္ဌနဲ့အဖွဲ့ဝင်နိုင်ငံတွေရဲ့အမြဲတမ်းကိုယ်စားလှယ်တွေစီကိုလည်းဖြန့်ဝေခဲ့ပါတယ်မြမပြည်မှာအခုလိုတက်ဖြတ်ခံရမှုတွေကိုနိုင်ငံတကာအတိုင်းအဝန်းကသိဖို့လိုအပ်ပြီးအခုလိုတိုင်ကြားခြင်းအဖြစ်ကုလသမဂ္ဂအနေနဲ့လည်းလက်လျူရှုထားလို့မရတော့ဘူးဆိုတာသိလာတယ်လို့ဦးကျော်မိုးထွန်းကမြန်မာနောင်းကိုပြောပါတယ်ဒီကိစ္စအပါအဝင်မြန်မာစစ်တပ်ရဲ့ဆိုးရတဲ့လူခွင့်ရေးချွတ်ဖောက်ထားမှုတွေကိုနိုင်ငံတကာရာဇဝတ်ခုံရုံးမှအရေးယူနိုင်ဖို့ NUG အစိုးရအနေနဲ့ဆက်လက်ဆောင်ရွက်နေတယ်လို့သူကဆိုပါတယ်ကြစ်ကျူးလွန်နေတဲ့လူတွေကိုရေပူရအဖြစ်နိုင်ငံတကာနိုင်ငံအနေနဲ့ကုပြည်တွင်းရဲ့တရားဥပဒေနဲ့တရားစီရင်မှုနဲ့လုပ်လို့ရှိအောင်ဒါမဲ့အခုမြန်မာနိုင်ငံရဲ့တရားစီရင်မှုကိုပြန်ကြည့်လိုက်ဖ
ဖေဖော်ဝါရီလတည့်ရက်နေ့ကပြည်တွင်းတရားစီရင်မှုကလုံးဝပျက်စီးသွားပြီဆိုတဲ့ဥစ္စာကိုကျွန်တော်တို့ပြောလို့ရတယ်။ဒါကြောင့်ကျွန်တော်တို့ပြည်တွင်းရဲ့တရားစီရင်မှုမရှိတော့ဘူးဆိုရင်ဒီကနေနိုင်ငံတကာခုံရုံးနေရာနေတော့တကောင်းပေါ့နော်။အဲနိုင်ငံတကာဟို ICC လိုမျိုးဟိုခုံရုံးနေရာနေတစင်းတော့တကောင်းပေါ့နော်။ရေးယူသွားဖို့လိုအပ်လာပြီဆိုတဲ့ဥစ္စာတော့ဒီမှာထင်ထင်ရှားရှားပေါ်နေတယ်ပေါ့နော်။ဒါကြောင့်ကျွန်တော်တို့အနေနဲ့ ဒီအန်ယူဂျီနေနဲ့လေဒီကိစ္စကိုပေါ့နော်ICCလို့ပါတော့ကနေပြီးတော့ပို့ပြီးတော့တည်လာမြင်တာဖြစ်လာအောင်ဒီကိစ္စတွေမဟုတ်ပါဘူးအခြားပေါ့နော်ဒီစစ်တပ်ကနေပြီးတော့ဟိုလူမဆန်စွာနဲ့ဟိုမဟာတရားလူခွင့်ချိုးဖောက်မှုတွေညှဉ်းပန်းနှိပ်စက်မှုတွေအဲဒီလူသားမဆန်တဲ့လောက်ရက်တွေပေါ့နော်ကျူးလွန်ခဲ့တဲ့လူတွေကတော့တို့ရဲ့ပြစ်ဒဏ်ခံဖို့ကတော့အဲတို့ရှိရမှာပဲပေါ့နော်ဒါကြောင့်ဒ
ရင်းမပင်ကဏီစတဲ့မြို့နယ်တွေအတွင်းကကြေးရွာတွေကိုစစ်တပ်ကပြစ်မှတ်ထားဝင်ရောက်ရှာဖွေဖမ်းဆီးမှုတွေမကြာခဏပြုလုပ်နေလို့ဒေသခံတွေဟာနေရက်ဆုံးခွာထွက်ပြေးပုန်းရှောင်နေကြရပါတယ်မြန်မာစစ်တပ်ဟာတိုင်းဒေသဒေသတွေနဲ့ဒီမိုကရေစီရင်းလှုပ်ရှားတဲ့အရက်သားပြည်သူတွေကိုစေစုနှစ်6ခုကျော်ရက်ဆက်စွာဖမ်းဆီးညှဉ်းပန်းနှိပ်စက်တပ်ဖြတ်တာတွေပြုလုပ်ခဲ့ပါတယ်ပြီးခဲ့တဲ့2019ခုနှစ်ကစကိုင်းပြည်နယ်အတွင်းနယ်မြေရှင်းလင်းရေးစစ်ဆင်ရေးအတွင်းမှာမောင်းနှောင်းမြို့နယ်အင်းတင်ရွာမှာရိုင်ဂျာ10ဦးကိုအစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့တဲ့ဖြစ်စဉ်ရှိခဲ့ပါတယ်မြန်မာစစ်တပ်ဟာအဲ့ဒီဖြစ်စဉ်ကိုပထမပိုင်းမှာငြင်းဆုခဲ့ပြီးနောက်ပိုင်းမှာတော့ကျွလွန်ကျောင်းဝန်ခံကကျွလွန်ရွာမှာပါဝင်တဲ့အရာရှိပါဝင်စစ်သား9ယောက်ကိုထောင်ဆယ်နှစ်စီချခဲ့ပေမဲ့တနည်းမပြည့်ခင်ကာကွယ်ရေးဦးစီးချုပ်ရဲ့အမိန့်နဲ့ပြန်လွတ်ပေးခဲ့ပါတယ်ဒီလူသတ်မှုကိုဖော်ထုတ်ရေးသားခဲ့တဲ့ရိုက်တာသတင်းဌာနကမြန်မာသတင်းတောင်2ဦးကတော့နိုင်ငံတော်လွှတ်အပ်ချက်ဥပဒေနဲ့ထောင်ဒဏ်9နှစ်စီချမှတ်ခံခဲ့ရပြီးအချင်းထောင်နဲ့16လနေထိုင်ခဲ့ရပါတယ်။2016-2019ကာလတွေမှာစစ်တပ်ရဲ့နေမင်းရှင်းလင်းရေးစစ်ဆင်ရေးတွေကြောင့်ဇကိုင်းပြည်နယ်မှာအင်းနီချင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးရသူရိုဟင်ဂျာ9သိန်းနီးပါးရှိတယ်လို့ကုလသမဂ္ဂအပါအဝင်နိုင်ငံတကာအသိုင်းအဝိုင်းကပြောထားပါတယ်။ဒါအပြင်ရိုဟင်ဂျာတွေပေါ်လူမျိုးတုံးတက်ဖြတ်တဲ့ဆိုတဲ့ဆွတ်ဆွဲချက်နဲ့ဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုနယ်သာလန်နိုင်ငံဟိတ်မြို့ရှိအပြည်ပြည်ဆိုင်ရာတရားရုံး ICJ မှာတရားစွဲဆိုထားပါတယ်။မြန်မာစစ်တပ်ဟာရဲသားတွေကိုအစုလိုက်ပြုံလိုက်တပ်ဖြတ်ပြီးလူခွင့်ရေးချိုးဖောက်မှုတွေလုပ်နေတာဟာယခုမှမဟုတ်ဘဲအရင်ကတည်းကရှိခဲ့တယ်လို့စစ်တပ်ကသူပတ်စင်48ကျောင်းစင်းဗိုလ်မှူးဟိန်းတော်ဦးကမြန်မာအနောက်ကိုပြောပါတယ်။အရင်ကလည်းကျွန်တော်တို့ဖြစ်ခဲ့ဘူးဆိုတော့ကငါကျွန်တော်တို့ဟိုဘက်လောက်ကင်ဘက်အချမ်းမှာဒါစစ်တင်ဝင်တော့သူတို့ကျွန်တော်တို့တတ်မှာတော့မဟုတ်ဘူး။ I don't want တော့စက္ကလေးနဲ့ဝင်ခဲ့။အပြီးမှာကစက္ကတစ်စက်ဒီစက္ကတစ်စက်ကိုကဲမှုအောက်ကပေါ့။I got program မှုအောက်ကဒီတက်ကနေပြီးတော့မှဒီစွမ်းနာပြောတဲ့ရွာသားတွေကိုအဖမ်းတယ်ပြီးတော့စစ်ဆေးတယ်စစ်ဆေးပြီးတော့မှအဲမှာဟိုကဖြစ်တော့မလို့သူတို့အမားရုံနဲ့ main တခုအဲ့လိုပဲပြောတော့မဟုတ်အဲ့ဒါနဲ့အရွာသား3ယောက်လောက်ကိုတက်ပြတယ်တက်ပြီးတော့မှဒီလမ်းမေးမှာမြည်မြုပ်ခဲ့တဲ့ဖြစ်ခဲ့တာပေါ့ဘုံမှုဟိန်းတော်ဟာမိယာနာဖီဆိုင်ရင်လှုပ်ရှားမှု CDM မှာပါဝင်ထားတဲ့စစ်ရာရှိတူဖြစ်ပါတယ်စစ်ကောင်စီအနေနဲ့ဒီလိုလောက်ရက်တွေကိုလှုပ်ဖို့ဝင်လေးနေမှာမဟုတ်ပဲအရင်ထက်ပေါ်ပေါ်ထင်ထင်လှုပ်လာတယ်လို့သူကဆက်ပြောပါတယ်အဲဆိုတော့တို့အနေနဲ့ကတော့လှုပ်ဖို့ကိုဝင်လေးနေမှာမဟုတ်ဘူးလက်ရှိဒီနေ့ဖြစ်ချင်းမှာတော့ဒါပေါ်ပေါ်ထင်ထင်ပို့ပြီးတော့လှုပ်တာတော့ဒီနေ့ဖြစ်ချင်းမှာတော့ဒီဟာလားတို့အနေနဲ့ဒါကိုပြည်ပစတာခြေမုံးမယ်ဆိုတော့ရုပ်မာတဲ့အတွေ့အကြုံနဲ့ပေါ်တင်မဲ့လှုပ်လာတာမျိုးတွေတွေ့နေရတာဟာတို့ကတော့မဟုတ်ဘူးပဲမျိုးစုံငင်းကြပါဒါမဲ့လည်းမြေပြင်မှာတော့ဒါသူတို့တကယ်လှုပ်တာတဲ့ရခင်တဲ့ဆိုးတဲ့ဟာကိုလှုပ်တာတဲ့မြန်မာစစ်တပ်ဟာဖေဖော်ဝါရီ1ရက်နေ့အာဏာသိမ်းပြီးနောက်6လအတွင်းစစ်အာဏာသိမ်းမှုကိုစန့်ကျင်ကန့်ကွက်ကြတဲ့အကြက်သားပြည်သူ900ကျော်ကိုရဲရဲဆက်ဆက်တပ်ပစ်ခဲ့ပါတယ်ဆန္ဒပြမှုမှာပါဝင်တဲ့ပြည်သူတွေနဲ့အာဏာဖီဆိုင်ရေးလှုပ်ရှားမှု CDM မှာပါဝင်တဲ့ဝန်ထမ်းတွေကိုဖမ်းဆီးထောင်ချတရားစွဲဆိုမှုတွေလုပ်ထားပါတယ်ဖမ်းဆီးပြီးစစ်ကြောရေးမှာအကြမ်းဖက်ညှဉ်းပန်းနှိပ်စက်လို့32ဦးသေဆုံးသွားတယ်လို့နိုင်ငံရေးကျင်းသားများကုညီဆောင်ရှောက်ရေးတင် APP ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဒါအပြင်ပြီးခဲ့တဲ့ဇွန်လအတွင်းကလည်းစကိုင်းတိုင်းပေါင်းမြို့နယ်ကင်းမရွာကိုရွာလုံးချုပ်မီးတင်ရှုခဲ့လို့ဖိုးဖွာနှစ်ဦးမီးတဲ့ပါပြီးတေဆုံးသွားပါတယ်။ရွာကနေလည်းခုထိစစ်တပ်ရန်ကိုကြောက်လို့ရွာထဲပြန်မဝင်ရဲပဲပုန်းရှောင်နေရပြီးနေထိုင်စားသောက်ရခက်ခဲဖြစ်နေကြပါတယ်။မြို့သားညီညီအစိုးရ NUG အနေနဲ့ဒီလိုစစ်ရာဇဝတ်မှုတွေထိကျွမ်းဝင်နေတဲ့စစ်ကောင်စီကိုကုလသမဂ္ဂရဲ့ဘလူနီယာမမအတိမတ်မပြုတ်တော့ဆောင်ရွက်နေတယ်လို့ NUG ရဲ့လူခွင့်ရေးဆိုင်ရာဝန်ကြီးဌာနဝန်ကြီးဦးအောင်မျိုးမင်းကပြောပါတယ် ICC တို့ဘာလို့တင်မယ်ဆိုလို့ရှင်တော့ကျွန်တော်တို့ကသူ့ရဲ့တက်ဆိုင်ရာရောမစာချုပ်ကိုလက်မှတ်ထိုးရပါတယ်
အဲ့ဒါနဲ့ထိုးဖို့အတွက်ကျွန်တော်တို့ NUG ကအချိန်ကြီးပြောပြပါပြီဒါနဲ့ပတ်သက်လို့ထိုးဖို့အတွက်ဆန္ဒရှိတယ်ဆန္ဒရှိတယ်ဆိုတာကတော့တေဆုံးသွားတဲ့သူတွေရဲ့အသက်တွေဘဝတွေအလဟတ်တမဖြစ်ဖို့ချိုးဖောက်ခဲ့တဲ့သူတွေကိုတရားဥပဒေအရပြန်ပြီးတော့အရေးယူနိုင်ဖို့နောက်တစ်ခါဒီလိုမျိုးကိစ္စမဖြစ်အောင်ကျွန်တော်တို့တမိုင်းမှာလှုပ်ဆောင်ခဲ့တယ်ဆိုတဲ့အကြောင်းအရာကိုတသက်ပြနိုင်ဖို့နောက်တစ်ခါမဖြစ်ဖို့တားဆီးနိုင်ဖို့အတွက်လှုပ်ဆောင်နေပါတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်လို့လှုပ်ထုံးလုံနည်းအတိုင်းနော်လက်မှတ်ထိုးဖို့အတွက်လိုအပ်သောလှုပ်ထုပ်လုပ်နည်းများကိုစတင်လှုပ်ဆောင်နေပါပြီဆိုတာကိုပြောချင်ပါတယ်ဗျာ။စကိုင်းတိုင်းကနေမြို့နယ်အတွင်းအခုလိုဆုလိုက်ပြုံလိုက်တက်ဖြတ်ခဲ့မှု၃ချိန်တိုင်းပေါ်ပေါက်တွေ့ရှိခဲ့ပေမဲ့အာနာသိန်းစစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ခဲ့ခြင်းမရှိပါဘူးခင်ဗျာ။